legion တက်တာအကျော်ဆန်တာလေးလေတာအိတ်ငိုက်တာဒါတွေကိုကျွန်တော် English လို့ဘယ်လိုပြောလဲlegion တက်တာဆိုရင်တော့တချို့ English လို့ verb ဆိုတဲ့အသုံးလေးနဲ့သုံးလို့ရတယ် for example that was a loud verb ပြီးတော့တချို့တန်းတာပေါ့နော်တန်းဝေတာဆိုရင်တချို့ English လို့ yawn လို့သုံးလို့ရတယ် so for example I couldn't stop yawning ပြီးတော့ကျွန်တော်လေးလေတာပေါ့နော်လေးလေတာဆိုရင်ကျွန်တော် flirt လို့သုံးလို့ရတယ် flirt ကကျွန်တော်နည်းနည်း information နဲ့ပေါ့နော်သူ့ကိုပို့ပြီးတော့ကျွန်တော်ရင်းချင်းနဲ့ပြောချင်တယ်ဆိုရင် pass gas နဲ့လည်းသုံးလို့ရတယ် for example the baby keeps passing gas and next one is he flirted ကိုကြိုက်တဲ့စလုံးလေးနဲ့ပြောလို့ရတယ်နော်ပြီးတော့ကျွန်တော်အကျော်ဆန်တာပေါ့နော်အပြင်ကျော်ဆန်တယ်အပြင်ကျော်ဆန်တယ်ဆိုတော့ stretch နဲ့သုံးလို့ရတယ် for example I always stretch after I wake upနောက်ဆုံးတစ်ခုကကျွန်တော်အိတ်ငိုက်တာပေါ့နော်အိတ်ငိုက်တာတော့ကျွန်တော်အလွယ်လေးပဲ feel sleepy ဆိုတဲ့အသုံးမျိုးသုံးလို့ရတယ်for example I feel sleepy because I couldn't sleep well last night အဲ့ဆိုရင်ကျွန်တော်အစားအနေပြန်ပြောမယ်ဆိုရင်လေ့ကျင့်တတ်တာကို verb လေလေတာကို flirt and also pass gas and this one is ကျွန်တော်ဒီတန်းတာကို yawn ပြီးတော့ကျွန်တော်အိတ်ငိုက်တာကို feel sleepy အကျော်ဆန်တာကို stretch ကြည့်အားဆိုရင်အားလုံးပဲမှတ်မိမယ်လို့ညွှန်လင်းပါတယ်နော်